ဒီဇင်ဘာလ20ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းအနေနဲ့အထူးသောအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ GFP ပေါ့နော် Global Firepower ရဲ့အဆင့်သတ်မှတ်ချက်မှာမြန်မာတပ်မတော်က3ဆင့်လောက်တက်လာတော့အရင်တော့38ပေါ့နော်အခုက35ကိုခုန်တက်လာတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအချက်အလက်တွေအစတွေကတော့ Global Firepower ဆိုတာရှိတယ်သူဘယ်အချက်အလက်ကောက်ယူထားတယ်ဘာလဲကျွန်တော်မသိဘူးပေါ့နော်တေချာလေးပြန်လေ့လာလိုက်တဲ့အခါမှာတော့ Global Firepower က CIE ရဲ့အချက်အလက်ပေါ့နော်အဲ့ဒီအချက်အလက်ကိုမှီညမ်းပြီးသူကအဆင့်သတ်မှတ်ချက်တွေကိုဖော်ပြတယ်လို့သူကပြောပါတယ်သူ့ရဲ့ဖော်ပြချက်တွေထဲမှာတော့ဒါတော်တော်လေး impressive ဖြစ်စရာကောင်းတယ်ပေါ့နော်အချို့သောနေရာတွေမှာဒီစစ်သားအင်အားတွေအစဒါနိုင်ငံတကာရဲ့အကြွေးမီဒီယာအစကိုပြင်မာထွက်ပေါ်နေတဲ့ဟာတွေထပ်ပို့ပြီးတော့တိတိကျကျဖော်ပြထားရည်လေကျွန်တော်တို့တွေ့ရတယ်တော်တော်လေးကိုသူကခန်းကဏ္ဍဆုံဆုံလင်းလင်းဖော်ပြတာနောက်ဆုံးလေရင်10စီးရှိတယ်ဆိုလို့ရှိရင်တော့မှဘယ်နှစီးရအတုံးဝင်တယ်ဥမာလေရင်10စီးရှိတယ်9စီးရတိုက်ခိုက်ဖို့အဆင်သင့်အနေထားရှိတယ်ဘောနော်ကျန်တဲ့ဟာတွေကဒါတိုက်ခိုက်ဖို့အဆင်မပြေဘူးလို့တိကျဖော်ပြထားရည်လည်းရှိတယ်ဆိုတော့ Global Fire Power ရဲ့ဖော်ပြချက်အရာကျွန်တော်တို့နိုင်ငံကဒီကာကွယ်ရေးဘတ်ဂျက်သုံးစွဲမှုမှာနိုင်ငံပေါင်း145နိုင်ငံမှာအဆင့်62မှာရှိပါတယ်အဝေးပဲเนาะအဆင့်62မှာရှိပါတယ်ထိတ်ဆုံးအမေရိကန်နဲ့ကြည့်မယ်ဆိုရင်ကျွန်တော်တို့အမေရိကန်ပြီးနောက်ထပ်62နိုင်ငံလောက်กว่าမှာကျွန်တော်တို့ရဲ့ဘတ်ဂျက်သုံးစွဲမှုကအဆင့်အလောက်မှာရှိပါတယ်ဒါပေမဲ့စစ်အင်အားအရသူတို့ထုတ်ပြန်တဲ့35ပဲဖြစ်ဖြစ်38ပဲဖြစ်ဖြစ်စစ်အင်အားအရပြန်ကြည့်မယ်ဆိုလို့ရှိရင်အမေရိကန်ပြီးလို့ရှိရင်နိုင်ငံပေါင်း30ကျော်အတွင်းမှာဒါတက်မလို့ရှိနေတယ်လက်ရှိချိန်ဒီမှာချန်ပီယံမြောက်ပိုင်းတိုက်ပွဲတွေရှိတယ်နောက်ပြည်တွင်းတောင်းကျပ်မှုတွေနှိမ်နင်းတာတွေရှိတယ်ကြုံနေရတယ်နောက်နောက်ဘက်မှာရခိုင်ဘက်မှာဒါတိုက်ခိုက်မှုတွေရှိတယ်ဒီလိုကြုံနေရတဲ့အခြေအနေမျိုးမှာနှစ်တစ်နှစ်အတွက် Global Fire Power ရဲ့ ranking ထွက်လာတာကဒါလည်းအံ့ဩစရာပဲ ranking မှာမကျသွားတဲ့အပြင်အင်အားပါတာတက်လာတဲ့အဆင့်ဖြစ်ပါတယ်ဆိုတော့အခြားကျသွားလို့ဆိုတော့အခြားကလည်းမကျဘူးပေါ့နော်ဒီလိုတက်သွားတဲ့အဆင့်မှာအခြားအဆင့်မှာတော့ဆက်ခွန်ပေါ့နော်ဒီနှစ်အဆင့်တက်လာတဲ့နိုင်ငံတွေထဲမှာတော့ကျွန်တော်တို့နိုင်ငံအဆင့်17လောက်မှာရှိပါတယ်အဲ့ဒီမှာမှတောင်ကိုရီးယားကတော့တက်ပေါ့နော်တောင်ကိုရီးယားရဲ့ military power လည်းဒါတက်လာတယ်လို့သူတို့ကပြောထားပါတယ်ဆိုတော့နောက်ထပ်တော့သတင်းလေးပဲလေ့လာအောင်ပါခင်ဗျာကချင်ပြည်နယ်ရွှေကုံမြို့နယ်ခမရ602တက်ရင်ရယ်နောက်ပြီးတော့ဒီလေးလန်းစုံပေါ့နော်ဂိတ်နှစ်ဂိတ်ငပတ်ကြီးရွာရေကင်းစခန်းအဲ့ဒီလေးနေရာကို PDF နဲ့ဒါ KIA အဖွဲ့ဝင်တိုက်တာရှိတယ်လို့သိရပါတယ်ခင်ဗျာဖားကတ်ဒေတာမှာ KIA အဖွဲ့တွေဝင်ရောက်လာပြီးတော့အဒမလူသေစုဆောင်မှုတွေပေါ်တာဆွဲမှုတွေဒီလိုတွေကြုံနေရတယ်လို့ကျွန်တော်သိရပါတယ်ထိတွေ့မှုလည်းအချို့နေရာတွေမှာရှိတယ်လို့သိရတယ်ဒါပေမဲ့ကျွန်တော်တိကျတဲ့အဖြေဟိုတိကျတဲ့သတင်းမရသေးတာဖြစ်တဲ့တော့ပေါ်ပြသေးပါဦးခင်ဗျာနောက်တစ်ခုကတော့ဒီနေ့ဒါမျက်စိမှမှတက်လာတဲ့သတင်းပေါ့နော်ကျွန်တော်ခုအစားရဲကျွန်တော်ပြောခဲ့တာလည်းကြားပါပြီဒီလိုပြောလို့ရှိရင်ဝါဒဖြန့်တယ်လို့ဖြစ်မှာဆိုလို့ဆက်မပြောတော့ဒါကတော့ဒီလက်နက်ကံပြီးတော့ခုသွားတဲ့ကောင်မလေးတွေတိမ်ပိုင်းဆိုင်ရာစော်ကားမှုတွေကြုံနေရတယ်ပေါ့ဒါကပြီးခဲ့တဲ့လပိုင်းလောက်ဖြစ်မှတင်တယ်ကရင်ပြည်နယ်လိုင်းပွဲမြို့ပေါ်ကကောင်မလေးတယောက်က KNU ရဲ့ဝင်သွားတယ်ဝင်ပြီးတော့အဲ့ဒီမှာမတိုင်းချင်းခံခဲ့ရတဲ့အကြောင်းကိုတရားမျှတမှုရှိသေးဖို့တော့သူ online ပေါ်မှာရေးပြီးတော့သူတောင်းဆိုတယ်သူအထဲမှာရှင်းခဲ့ပြီးသွားပြီမြေပြင်မှာအချိန်နေမြေမြေသူရှင်းခဲ့ပါပြီသူမတက်နိုင်တော့မတက်နိုင်တဲ့အဆုံးမှာသူနေရဲကိုပြန်လာပြီးတော့သူ online ပေါ်မှာရေးပြီးတောင်းဆိုတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ရေးပြီးသိမ့်မကြခင်မှာပဲသူ့အိမ်ကိုဒီ double cut ဒီ9စီးလောက်အိမ်ကိုရောက်ချလာတယ်သူအဲ့ဒါကိုတထင်းကြကြချင်းပဲသူကထွက်ပြေးတာလဲခွင်းနေတယ် double cut ဒီရောက်လာတာကိုတော့ဒါအနီးနားဘက်ဝန်ကြီးပြည်သူတွေပြောလို့ကျွန်တော်တို့သိရပေမဲ့သူထွက်ပြေးသွားတယ်နောက်ဆုံးသူ့ရဲ့အလောင်းကိုကျွန်တော်တို့ရေဆက်ထဲမှာပေါ့နော်ရေဆက်ဆိုလဲခွင်းထဲမှာလဲခွင်းထဲမှာကျွန်တော်တို့ပြန်လေတွေးရှိရတာဖြစ်ပါတယ်တရားမျှတမှုကအဲ့ဒါပါပဲဒါကျွန်တော်တို့နိုင်ငံမှာကြုံနေတဲ့တရားမျှတမှုကအဲ့ဒီလိုမိန်းကလေးပေါင်းရာပေါင်းများစွာရှိနေမိလို့ကျွန်တော်ယုံကြည်ပါတယ်အဲ့လိုအခြေအနေမျိုးနဲ့မထူးဆက်ခံရတဲ့အခြေအနေမျိုးတွေဘာမှပြောလို့လည်းမထူးပါဘူးဒါလက်နက်ကင်ချင်းချောင်းမှုတွေလည်းရှိတယ်ဒါတော်လန်ကြီးလို့ခေါင်းစဉ်ပြတဲ့အောက်ကမျိုးသမီးတွေပဲဖြစ်ပါတယ်ဒါပေမဲ့အဲ့ဒီထက်ပိုဆိုးတာကဒီအညာဒေသမှာဆိုလို့ရှိရင်ရွာတွေကဒါတာမန်ရွေမြောက်တည်တဲ့မိန်းကလေးငယ်တွေလည်းအခုလိုဖြစ်စဉ်မျိုးတွေရင်ဆိုင်နေရတယ်လို့လွန်ခဲ့တဲ့9လဝန်းကျင်လောက်ကကျွန်တော်စကိုင်းနဲ့မကွေးဘက်ကတရင်ချိုးဖက်ပြီးကျွန်တော်သိရတယ်ဒီအခြေအနေကြီးကကျွန်တော်တို့အဆုံးသတ်ဖို့ခက်ခဲပါသေးတယ်ကျွန်တော်ကလာလာမေးကြတယ်ဒီစကိုင်းတိုင်းရဲ့အခြေအနေဒီဘယ်တော့အဆုံးသတ်မှာလဲဘယ်လိုပြီးဆုံးမှာလဲဒီအခြေအနေပြောဖို့အတွက်ကစောလဲစောလွန်းပါသေးတယ်အချိန်အပြည့်3နှစ်လောက်ကြာလာပြီးတော့မှန်းတယ်ဒါပေမဲ့စောလွန်းသေးတယ်လို့ကျွန်တော်ပြောချင်တယ်စောလွန်းသေးတယ်လို့ပြောချင်တယ်ဆိုတော့အခုချိန်မှာနိုင်ငံကြီးတုံးသက်သူတွေကြိုက်တဲ့လူတွေခေါ်လာပြီးတော့တုံးသက်ခိုင်းလိုက်သူတို့တုံးသက်တာလဲရှူရှောင်မဲ့လာမှာဘယ်လိုပြီးသွားမလဲပြောပြီးသွားမယ်တော့ဘယ်သူမှပြောနိုင်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုလို့ရှိရင်အခုချိန်မှာသူ့ဘက်ကိုယ့်ဘက်ပဲပြောနေကြတယ်။ငါတို့ဘက်ကတော့နိုင်တော့မယ်။ငါတို့ဘက်ကတော့နိုင်တော့မယ်။တော့တစ်ဖက်နဲ့တစ်ဖက်ပဲပြောနေကြတယ်။ဒါပေမဲ့ဒီအခြေအနေကလုံးဝမဟုတ်ပါဘူး။သူတို့ကတော့ငါဆွဲနဲ့ပြောတော့ပေါ့။ငါဘက်ကနိုင်တော့မယ်ဆိုတာ။ဒါပေမဲ့ဒီအခြေအနေကပြီးဆုံးမှုမလွယ်ကူသေးပါဘူး။ဖိဖိစီစီတပ်ဘက်ကတိုက်မယ်ဆိုရင်တော့မှဒီအခြေအနေတစ်ခုညင်သက်သွားဖို့အကြာကြီးတိုက်ရအောင်ပါ။ဒီလိုပဲလက်နက်ကင်တောင်းကျန်သူတွေဘက်ကတက်ကိုတိုက်မယ်ဆိုလို့ရှိရင်လည်း
အကြာကြီးတိုက်ရအောင်ပါဘယ်လိုနည်းနဲ့မှနောက်ဆုံးအချိန်ထိရောက်သွားဖို့ဆိုတာမဖြစ်နိုင်သေးပါဘူးခင်ဗျ။ရခိုင်ပြည်နယ်မင်းပြားမြို့နယ်မှာမြို့ပေါ်ကပြည်သူတွေမောင်းထုတ်ပြီးတော့မြို့အကာအကွယ်ယူပြီးတော့ဒီနေ့အချိန်ထိတိုက်ပွဲတွေရှိနေသေးပဲလို့ကျွန်တော်သိထားပါတယ်ခင်ဗျ။နောက်တစ်ခုကတော့မိုးမိတ်မှာတိုက်တယ်ခုပြီးခဲ့တဲ့ရက်ကကျွန်တော်တင်လိုက်တယ်မိုးမိတ်မှာတိုက်ပွဲတွေဖြစ်နေတယ်အထူးကကြာဆုံးကျွန်တော်မသိသေးပါဘူး။ဒါပေမဲ့ရဲစခန်းမကျသေးပါဘူးကျွန်တော်ပြောတယ်။ဒါပေမဲ့ဘာဖြစ်လဲကျွန်တော်အောက်မှာလမ်းမှန်းညတယ်ဘသူကတော့မကျသေးပါဘူးလို့ဘသူကတော့ကြွားသွားပြီလို့ပြောတယ်မင်းကတော့မကျသေးဘူးလို့ပြောတယ်ဘသူကညာနေတာလားဘသူမှမညာပါဘူးသူတို့ရတဲ့ information သူတို့ဖော်ပြတာဖြစ်ပါတယ်ကျွန်တော်လည်းကျွန်တော်ရတဲ့ information ကျွန်တော်ဖော်ပြတာဖြစ်ပါတယ်နောက်ဆုံးရတဲ့အခြေအနေကမိုးမိတ်ရဲစခန်းကိုလာတိုက်တယ်မိုးမိတ်ရဲစခန်းကိုလာတိုက်တယ်အင်အား200ကျော် 300 နီးပါးနဲ့လာတိုက်တယ်လေကြောင်းပစ်ကူတွေပါတယ်ယူပြီးတော့တိုက်ထုတ်ခဲ့ရတယ်အခုချိန်ကြီးရဲစခန်းမကျသေးပါဘူးဒီအခြေအနေမျိုးကျွန်တော်သတင်းရရှိထားတာဖြစ်ပါတယ်နောက်တစ်ခုကတော့ကယားပြည်နယ်ရှားတော်ရဲစခန်းကိုလာတိုက်တယ်လာတိုက်တဲ့အချိန်မှာလူမျိုးတပ်ဖွဲ့ဝင်တွေကလည်းပြန်လည်ပစ်ခတ်တဲ့အချိန်မှာပြန်ဆုတ်သွားတယ်လို့သိရတယ်။လက်ရှိအချိန်ဒီကျွန်တော်သိရတဲ့သတင်းကလွန်ကြီးတပ်ဖွဲ့ဝင်3ဦးထဏ်ရာရထားတယ်လို့သိရပါတယ်။နောက်တစ်ခုတော့ဒါပေါ့မြို့နယ်ဒီတို့ကွင်းရွာပေါ့ဒီတို့ကွင်းရွာကခဏခဏလာတိုက်ခံရတဲ့အိမ်ကြီးမိရှုခံရလိုက်အဲ့လိုအခြေအနေမျိုးနဲ့ကြုံရတဲ့ရွာဖြစ်ပါတယ်။ကျွန်တော်ရရှိတဲ့သတင်းတွေအရဒီတို့ကွင်းရွာမှာရိခါလိုအပ်နေပေါ့နော်။မကြမကြလက်တိုက်ပွဲတွေလာလာလုပ်နေတဲ့အတွက်ဒီတို့ကွင်းရွာကိုအတက်နိုင်ဆုံးကူညီဆောက်ရှောက်ကြဖို့ကျွန်တော်အနေနဲ့တောင်းဆိုချင်ပါတယ်ခင်ဗျာ။ကိစ္စလေးတွေကျွန်တော်ခြံခဲ့တာရှိပါအဲ့ဒါတော့ဒါအိမ်ချမ်းမြေကိစ္စတွေပါ။ဒါကတော့နောက်မှပြောမှာပါခင်ဗျာ။နောက်တဲ့သတင်းတစ်ပုဒ်ကတော့ဒါမလေးတိုင်းဒေသကြီးမှာတပ်ဖြတ်ခံရတဲ့သူတွေများလာတယ်ပေါ့နော်။မမြင်ကြန်တို့နော်တောင်သာတို့နထူးကြီးတို့တတဦးတို့ဒီလိုနေရာတွေမှာတိုက်ခိုက်မှုတွေတပ်ဖြတ်မှုတွေများပြားလာတာကျွန်တော်တွေ့ရပါတယ်။ဆိုတော့တက်ဆိုင်ရလူမျိုးတပ်ဖွဲ့ဝင်တွေအနေနဲ့တဦးတယောက်ချင်းလိုက်ရှောက်ရှောက်ဖို့ကတော့ဒါဘယ်လိုနည်းနဲ့မှမဖြစ်နိုင်ပါဘူး။အဲ့တော့ကိုယ့်ရွာကိုယ့်ဒေသမှာအကြမ်းဖက်သမားတွေရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်ပြောချင်တာတိုက်ပွဲဖြစ်ကြတာပြဿနာမရှိဘူး။သူကသူတိုက်ကြ။နိုင်ငံနိုင်မယ်ရှုံးညင်ရှုံးမယ်။ဒါပေမဲ့တယောက်တယောက်ကိုလာပြီးနောက်ကနေလုံးချန်နေဆိုတာကတော့ဒါစီရင်နဲ့လည်းမဆိုင်ဘူး။ဒါကတရေဘောကြောင့်နဲ့လုံးရက်အောက်တန်းကျတဲ့လုံးရက်ပေါ့ဗျာ။အပွင့်လေးပြောရင်ဒါတိုက်ပွဲလည်းမဟုတ်ဘူး။ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရွာကျွန်တော်တို့ရက်မှာဒီလိုအနှိမ့်ထားရုံသတင်းမျိုးတွေမကြားရအောင်။ကိုကဒီလူတွေဖမ်းဆီးကျင်နေဆိုလို့ရှိရင်တပ်ဆိုင်ရလုံးချုံတဲ့ဖွဲ့သတင်းပူလာ။ကိုဒေတာကိုရက်ကိုရွာမှာအနှိမ့်ထားရုံကိစ္စတွေမဖြစ်လာအောင်ကာကွယ်တဲ့နည်းပဲ။အဲ့ဒါကတရွာချင်းကိုအေးချမ်းအောင်တည်ဆောက်တဲ့နည်းပဲဖြစ်ပါတယ်။အဲ့လိုမှမဟုတ်ဘူး။အဲကျွန်တော်တို့ကအကြမ်းဖက်သမားတွေကိုဆက်ပြီးလက်ခံနေမှာဆိုလို့ရှိရင်ဒါအပြန်အလှန်အညူအတီးတွေနဲ့မုံတီးကြတက်ဖြတ်ကြနဲ့ဒီဒေတာဘယ်တော့မှငြင်းငြမ်းမှာမဟုတ်ဘူး။အခုလိုဒီမန်နေတိုင်းဒေတာကြီးမှာလောက်ချက်တက်ဖြတ်မှုတွေများပြားနေတာလေပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုနဲ့အမြင့်ဖြတ်ချီမုံမှုလိုပါတယ်ခင်ဗျာ။နောက်တစ်ခုကျွန်တော်မြစ်တာရဲ့ခန့်ကျင်တာလွန်ညိုကြီးတက်ဖို့ဝင်နေအနေနဲ့ဒီဒေတာမှာအကြမ်းဖက်သမားရောက်နေပြီလို့ပြည်သူတွေကသတင်းပေးလာလို့ရှိရင်တည်တည်ချာချာလေးအရှင်ယူစေချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီလူတွေကခင်ဗျားတို့မလုပ်ဘူးဆိုရင်ခင်ဗျားတို့လုပ်သွားမဲ့သူတွေဖြစ်ပါတယ်။ကျွန်တော်တို့ကကိုနိုင်စီသူရှုံးစီသူနိုင်စီကိုရှုံးစီဆိုပြီးတော့ကျွန်တော်အနေနဲ့မပြောပါဘူး။ဒါပေမဲ့ကျွန်တော်ပြောချင်တာကကျွန်တော်တို့ကျွန်တော်တို့လိုအပ်တာပြည်သူလူထုဘဝအေးချမ်းတာယာရေးအေးချမ်းတည်ငြိမ်ရေးဆိုတော့အဲ့လိုတွေမဖြစ်ဖို့အတွက်နံပါတ်1ဦးစားပေးအနေနဲ့ဒါကိုကျွန်တော်တို့တေချာပေါက်ဆောင်ရွက်ရမှာဖြစ်ပါတယ်ခင်ဗျာဒီနေ့သတင်းတွေကတော့ဒီလောက်ပါပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်